မင်္ဂလာပါကျွန်တော်စောစောပါဒီနေ့ကျွန်တော်တို့စကားပြောလေးတွေကိုထပ်ပြီးလေ့လာကြမယ်ချစ်ချင်းမေတ္တာဒါအိုက်တာကွီအဆက်လေးတွေပဲဖြစ်ပါတယ်ယသားတိတ်ဖာလီယသားတိတ်ဖာလီငါအသေးကွယ်ပြီငါကိုခွတ်လို့ပါပလာယတာကမာပလာယတာကမာငါကိုအထင်မမားပါနဲ့စိုးကမိုးကမာယာတွေစိုးကမိုးကမာယာတွေမဖြစ်နိုင်တော့တော့ပါဘူးတမေကသေးလို့ပါလဲတမေကသေးလို့ပါလဲကျေးဇူးပြုပြီးငါ့ကိုမထားခဲ့ပါနဲ့ဝိသစုတပါပါတီယာတဝင်တော့ဝိသစုတပါပါတီယာတဝင်တော့ပြန်ပြောမယ်ယသားတိတ်ဖာလီပလာယတာကမာစုကမူကမာယာတွေတမေကသေးလို့ပါလဲဝိသစုတပါပါတီယာတဝင်တော့အားလုံးနားလည်မယ်ပြောတတ်မယ်လို့ထင်ပါတယ်